ꯑꯩꯅ ꯁꯤ ꯌꯥꯝꯅ ꯏꯟꯇ꯭ꯔꯦꯁꯇꯤꯡ ꯑꯣꯏꯕ ꯃꯄꯥ ꯃꯆꯥ ꯑꯅꯤꯈꯛꯀꯤ ꯋꯥꯔꯤ ꯂꯤꯔꯛꯀꯦꯕ. ꯃꯄꯥ ꯃꯆꯥ ꯑꯅꯤꯁꯤꯅ ꯕꯗꯥꯝ ꯆꯥꯕꯒꯤ ꯄꯨꯟꯁꯤꯗ ꯁꯤꯗ ꯇꯝꯖꯅꯤꯡꯉꯥꯏ ꯌꯥꯝꯅ ꯂꯩꯀꯣ. ꯚꯤꯗꯤꯑꯣꯁꯦ ꯂꯣꯏꯗ꯭ꯔꯤ ꯐꯥꯎꯕ ꯐꯖꯅ ꯌꯦꯡꯕꯤꯌꯨ. ꯑꯗꯨꯒ ꯑꯩꯅ ꯁꯤ ꯕꯗꯥꯝ ꯆꯥꯕꯒꯤ ꯋꯥꯔꯤꯁꯦ ꯂꯤꯔꯛꯀꯦ ꯍꯥꯏꯕ ꯃꯇꯝꯁꯤꯗ ꯑꯩꯈꯣꯏꯒꯤ ꯕꯗꯥꯝꯁꯦ ꯑꯩꯈꯣꯏꯒꯤ ꯃꯅꯤꯄꯨꯔꯗ ꯐꯪꯕ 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 ꯕꯗꯥꯝꯁꯦ ꯑꯩꯈꯣꯏꯒꯤ
မဒုခတာဖဘဝရံကနီဟိုင်ဝလိတဲ့မရမစီနာပွန်ချီဒခုထန်ခုရင်တဲ့ရံချက်ချင်းတဲ့ထန်လာကြတဲ့တဲ့မတပ်ပုံနဲ့နာကင်မိမာတော့ကိုရီပဲတော့မဒုမမတပ်ပုံတော့ကိုရီကနီဟိုင်ဝလိတဲ့မရမစီနာမတပ်ပုံတော့ခုထန်ချက်ရံချက်ချင်းတဲ့တဲ့စီဟိုင်ဝလိမထန်ကင်မိတဆုံဆာကြီးဘာစီနာစမနာနာကိုကြီးအထုမစီဟောရဘုထောပုံနော်အင်္ဂိမိတဆုံဆာကြီးလေကိုတော့ဒုကြီးမတတ်တာပါလားနိခခါပလကအမတန်ကတော့ဖတ်တယ်မနိကမဆိုင်မချာစေမမန်တာမပန်ဟာကြီးကတူချက်လက်ကေမမန်တာမကွန်တာထင်နာကြီးပဲတူချက်လက်ကေဆိုင်မပါစနမချာစေတဲ့ဟာကြီးကစာဒီဂျာနာပမ်ဘတ်အဲ့ကိုအမလောက်လို့ဆွေးတဲ့ဆိုင်ဆိုင်ကြီးမစားစီမမန်တော့ဘူးခက်မပနေမန်ဟန်တက်ပြီးဘာသာမရောက်ဘူးခွေးကြီးတဲ့ကိုတော့လောက်တဲ့ဘာသာမရောက်တဲ့ကိုတော့လောက်လို့ချာပြီးမဆိုင်ကြီးစခလက်တော့မကန်တာတဲ့ကိုတော့ဒုကြီးမနုံတဲ့ဘာသာမရောက်တဲ့မပါသည်ဘာသာစားခဲမှာအဲ့ဒါမဆိုင်ကြီးအချာစရံဆောင်းနေလေဘောမစင်းမတားစီတယ်မပါစင်းဟာကိုဝါရစင်းရမလို့တောင်းလို့ဣရှာဒီယေမုပ္ပစီတမတံပုံမတံနမုဒမမန်ဒထေနခိဘထုခိဘစီလို့မတူဟန်ဂျင်းဟန်ဂျင်းနာဖိုကနိဟိုင်ဝလိတေစီအိုက်ဆေတုံအဘုံမနိုင်ကနိမရမစင်းနမတံပုံမတချက်စင်းလကချက်တဲ့မစင်းနိအခုနလူပ္ပစီတယေမုပ္ပနစီဟေခံတဲ့ငရံခံတဲ့နလူပ္ပစီတဖိုကိဘတံဘခုလိမတံတံပုံမဒဒုံချက်မနနထိုကနိဟိုင်ဝလိတေဘခုယံစင်းဒရဘနိချက်စင်းဒရဘနိဘအဒုကမစီလိုရဘတုံးတာပတ်တန်းလို့စမပါစီနာမုကဆူဟန်ဂျင်နိုက်ခွေပထမစီဟောရဘတုထုတ်ကနေချက်မနနခွေပတ်တက်ဘတာမနိကဟာလကမတ်နာဟာတဘနိမဆိုင်မပါစီနလာမကခွေမချာစီတဲ့ဟာတယ်အရှာဒီအချာကဖောက်မပဒခွေကြီးဆွိတက်ကိုတမလို့ရချာတယ်ဆိုင်မချာစင်ချာတာလည်းမချာစီတော့ဘဇနမမကြီးမမလည်းမပါနာဟာကြီးမရောက်စတဲ့ချင်းလေးတော့အဲ့လိုတမချာစီတဲ့မတော်စီတဲ့ကလေးဟာရဟိုင်တဲ့ဟန်ကိမတော်စီတဲ့မချာစီနာဟာတယ်မပါဘူးဒီပါပါဒီယုံမစီကြီးဟာလိဒီပါနလိုရင်းပူလီပနေဖာဖတ်တကိုင်းတော့ဟိုက်တော့အဝါတော့ပကိုင်းတော့ဟိုက်တော့အဲ့မစီတော့ဒီပါဟန်လည်းလို့တော့ဒီပါနစာရင်းပတ်တိကိုတော့လို့တော့အဲ့ဒါကဒီပါနကြားလို့တော့တိကိုဒီပါနကဒီချက်ကတော့တိကိုတော့မလို့အရတော့လို့တော့ကြားကြရခဲ့တယ်တော့အစကြီးမပါတော့အစကြီးပဒါမရောက်ပဲပဒါမနိကခါပတ်တိကိုတော့လို့တော့ကြားပဲတော့အဲ့ဒါကပဒါမဟာပတ်တိကိုတော့မတို့မချားတော့ပြီးတယ်စားရက်လည်းပကားတယ်မဆိုင်ကြီးပဒါမတက်ဟာပတ်တိကိုတော့ဒုကြီးမနုံဒပဒံအညီနဲ့တဲ့မရီနဲ့တဲ့ပဒံနိပန်ရောမင်းတို့မစီမတားစီတာကိုတမ်းချနေရမှာလေခံချနေရမှာလေပါပူချီတဲ့နံမတံပုံတမီကြီးဖာနနမတော်တော့ဖာနမခန်တို့ကြလာပါနကိပူချီတာဖာဘကတမ်းပေါ်နေပါအတူပါနာနပူချီတာအဖာဘတံတို့တောက်တနကြလာကဣဆိုတဲ့ပနမချီနာခဲပါဣဆိုနအဲ့ဒီနမတပီပီပတော့မတုနဖာရခန်တို့ငါကြလာပါမိကြီးဖတ်တနမတောက်လာပါဣဆိုနနာနလင်းလူပတုကကြီးဟေနာဟေနာပေါ်ပြာမနကြီးတမတပီပီရခန်ပါမရမစင်မတံပုံကတော့ဖာနခလူအဖဘခတ်တောင်းလို့ကြံလို့ငစီနကုန်တဲ့ထင်တယ်ဘာအဝါဘာတို့ဟာရင်ချစ်ချမနဲ့ထင်တယ်ဟာရလိုက်ပြီငစီနကုန်တော့ဖောက်ပြီဘာလူငါတော့တို့ဟာရင်ချစ်မလို့မတံပုံကတော့ဖောက်ပြီတော့စက်ကနေဟာရလိုက်ပြီဘာပူချီအိုက်ဆက်အဟုတ်ဘနာဒီဘာမရမစင်ကပူချီဘာမတံပုံကစင်နကုန်ထန်းထန်းကလေးဘာနေဘာဆိုင်ကြီးပဒါမနော်အဟမ်းမတပဒါမတေကိုတို့ကြီးမတပဒါမလို့နိဟာပနော်ဒုကတေကိုအမတနာပဒါမရောက်လို့မတို့ကြီးမနုံးတပဒါမရောက်တော့မေးပါမလိအခုနကူရဘခုဒီမယင်းမခုဒီမမဒုပုံဘကျုံလံကနေဟိုင်ဗလိတေဘကနနာကဒီမဒုပုံနာဟေနထုတ်ရအောင်ရအောင်မဆုဆိုဘိုင်းစပတ်ပုံတစ်ချက်ချက်လို့စင်မဖမတဘကတတော့
result kita mak tawar guno isola ini isola lagi nama kita. So itu nak apa bateri kita makan di matamu itu apa bateri kita guno. So guys, ngasih kita warisan matang sih dalam sejarah tengah saya kita matang kita video dah yang beri pemirsa dan musibah itu nak channel saya subscribe tahu kau yang guno. Kau kita mak tadi subscribe kita tengah video ini beri kamu pun kau kita subscribe kamu mula lagi pun sih aku mak kayak kamu pun biarkan. Tengah saya kita matang kita video dah matamu tu kau kita mak tengah kajian saya bye bye.